ခုလက်တလုံးမှာပွဲရဆူနေတဲ့ပိုးကြပြုခင်နဲ့သူယောက်ျားတို့ပဲဖြစ်တဲ့သူတို့ရဲ့ဗစပြားထဲမှာတော့ကိုစီမှာလုံးလုံးနေတဲ့ကလေးတွေဝန်ထမ်းတွေကတော့ကိုရဲ့မိသားစုတစ်ဖွဲ့ပဲအများတန်းကိုကြည့်ရှုစောင့်ရှောက်တယ်ဆိုပြီးတော့အများတန်းပြောလို့ရှိနေကြတဲ့ကိုထုံးနဲ့ပိုးကြပြုခင်တို့ဇနီးမောင်နှံပဲဖြစ်ပါတယ်ဒီလောက်ထိကိုဝင်ရစ်မာကြီးဖြစ်နေတာတော့မှသူများသားသမီးကိုမဆာမနာတွေပြောနေသေးတယ်ဆိုပြီးတော့မှပရိသတ်တွေကတော့ဝေဖန်ပြောဆိုနေခဲ့ကြပြီပဲဖြစ်ပါတယ်ဒီပြဿနာကတော့ဘယ်သူမှနဲ့ဘယ်သူမှလည်းဆိုတာထက်တယောက်နဲ့တယောက်အသိချင်းစကားများကြရမှာတော့အနေများတော့ရှိကြမယ်ပေါ့ဗျာဒါပေမဲ့လည်းပတ်စံချမ်းသာတဲ့တထေးဆိုပြီးတော့မှကိုရဲ့လက်အောက်ငယ်သားလုံသမားတွေကိုခုလိုမျိုးမိသားစုတွေနဲ့ပါအသက်ချင်းချောက်လာပြီးတော့မှကိုတိလျောက်တွားရောက်ထိုးခဲ့တာကြောင့်ကိုထွန်းတို့ဘက်ကတော့အမတမကိုမားတယ်ဆိုပြီးတော့မှကိုတက်တက်ဖြစ်နေပါပြီသူတို့ရဲ့ဆိုင်ဖွင့်ထားတဲ့ပီကက်ထွန်းဆိုတဲ့နာမည်ထဲမှာဒီစစ်သွေးရန်ဆိုတဲ့လူငယ်လေးတယောက်ကတော့ဝန်ထမ်းအဖြစ်အမှလုံးလုံးကန်နေခဲ့တာပဲဖြစ်ပါတယ်သူ TikTok ဆော့ရမှာကိုထွန်းရဲ့သမီးလေးတယောက်နော်ရုပ်တရက်ကြီး TikTok ပေါ်မှာပါသွားပြီးတော့မှဒါတွေကိုဂယူးမဆိုင်ပဲနဲ့ဒီကောင်လေးကနေပြီးတော့မှ line ပေါ်မှာတင်လိုက်ရာကနေပြီးတော့သူရဲ့သမီး TikTok မှာပါနေတယ်ဆိုပြီးတော့မှပြဿနာရှာခဲ့တဲ့ပိုးကြပြုခင်ဖြစ်ပါတယ်ဒါပေမဲ့ပြဿနာမဟုတ်တဲ့ပြဿနာတစ်ခုကိုမိချွန်းရှာပြီးတော့မှ TikTok ဆောလို့ရှိရင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှကိုစီကားနဲ့မတရားတင်းကျပ်စွာထုတ်ပြလာခဲ့တဲ့ပိုးကြပြုခင်ကိုမခံနိုင်တော့တဲ့အဆုံးမှာအဲ့ဒီစစ်သွေးအောင်ဆိုတဲ့ကောင်လေးကနေပြီးတော့မှမခံချင်စိတ်နဲ့ပြန်လဲပြောရမတရားနဲ့တော့အတင်းချစ်စကားတွေများကြပြီးတော့မှအဲ့ဒီနောက်ပိုင်းမှာသူရဲ့မျိုးသားဖြစ်တဲ့ကိုထုံးကကြားပြီးတော့မှမင်းကဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှကြားထဲမှာဝင်ရှုပ်ပြီးတော့အဲ့ဒီကောင်လေးကိုမျက်ခွဲနဲ့မှညုံတော့ထိုးခဲ့တာပဲဖြစ်ပါတယ်ခုလိုမျိုးကိုသားအရွယ်လောက်ရှိတဲ့ကလေးကိုထိုးပြီးတော့မှအဲ့ဒီကောင်လေးရဲ့မိသားစုအသက်အိုးအိမ်တွေကိုပါချင်းချောက်ပြီးတော့မှအကုန်အသေးတက်ပြစ်မယ်ဆိုပြီးတော့မှကိုချင်းချောက်ခဲ့တာကြောင့်တော်လေးကိုပွေးဆူနေခဲ့ပြီးပဲဖြစ်ပါတယ်အလုံးမရှိနေကြတဲ့ကလေးတွေကိုမိသားစုတပွဲကြည့်ရှုစောင့်ရှောက်တယ်ဆိုပြီးတော့မှပစပ်ပြားတွေမှာတဖွာဖွာပြောနေပြီးတော့မှမလွတ်တမ်းပြောနေကြတယ်ပို့ကြပြုခင်တော့ဇနီးမောင်နှံကတော့တကယ်လက်တွေ့မှာတော့သူများတွေကိုကိုယ်နဲ့မတူသလိုမတောက်သလိုတွေဆက်ဆံနေပြီးတော့မှခုလိုမျိုးကိုချီလျောက်ပါစော်ကားရုံတင်မကားသူများရဲ့အသက်ဟိုအိမ်မိဘတွေကိုပါထိခိုက်ပြောဆိုပြီးတော့မှကိုမစားမနာလေးပြောနေခဲ့တာကြောင့်သူပြောများနေခဲ့ရတယ်ပို့ကြပြုခင်တို့ရဲ့ဇနီးမောင်နှံပဲဖြစ်ပါတယ်